Bidharani nadaha bensa bila daruga gadawa Abhamadi nadamba bija
Bima
Tadepiye buwago imya mubi naide meja karuna murida ube kalu sure agenge ayu elde ne. Wisa jisu miro diwade dajo miwa sure tibijie iku kuyara ire. Main lapri dai. Nambane ga suyu ayeye bayeye. Senyore kote biji ne mama da biro biombe suyu ne besu ne sure tibijie iye ma kuyara ile cha. အပြည့်လို့လည်းဘုံဘုံတို့ပြိတ္တတွေစဉ်းစားကြည့်ဆွေမရှိမျိုးမရှိဒီကောင်းချက်တည်းမျက်နာဘဝနဲ့နေရရင်ဘဝကအငြင်းစရာကောင်းလားမကောင်းဘူးလားကောင်းပါဘူးဗျာ။ဘာဝင်ကကိုယ်ကိုနှောက်ရှက်နေတဲ့ဘီးနဲ့ဂျုံရတာမဂျုံရဘူးလား။ကောင်းပါဘူးဗျာ။အေးကိုယ်မှာဆွေမျိုးတွေရှိတယ်ဆိုလို့ရှိရင်ဘဝဝင်ကကိုယ်ကိုမနှောက်ရှက်ရဲဘူး။ဒါကြောင့်ဆွေမျိုးဆိုတာလည်းကိုယ့်ဘဝကိုအေးမြတ်မှု
Chanda ji, chanda la di ho di sen se ma dui, ye pa me da di.
Raja bua kila ba abu biri madam bende i chanya kila piata bo suru je. Eri e ye e ko ku biro kwa ba do dan do ka di ma nyo bia ka ke kari ya do no. Gini bo mo bio je ne. E ye na ba sura ka do da cha bo kwa bo bere ka ye. Bo mo ye ne ka ye. Ba ye ne ba ye. Ka bo mo do ma ja era cha ya. ဘောတော်သန္တာနာလောကမန္တိရာဖြစ်တဲ့တွင်ဒီဘုန်းကြီးကံရေးမှာကိုပြီးတော့နေရတာကိုအရေးပါပုံနဲ့မကြမ်းမကြမ်းအဲ့ဒါဆုံးမဟောရတဲ့ပြောအဲ့ဒီရေးတွေကိုတန်ဖိုးတော့ဘုံဘုံတို့နာကြားခဲ့ကြရတဲ့ပုံဘာဖြစ်တော့ဘုန်းကြီးကံရေးကဘုရားမှာအရေးကြီးတဲ့အရေးကြီးဖြစ်ရတယ်ဆိုတာသံဃာမတန်းလေးကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ဘာသဘောပေါ့ ယောဂီရေပြချင်းကရောစဉ်ပေါင်းတို့အားဘောဝဘိမတံပဲတဲ့အေချမ်းပြီးတော့ဘောဝကိလန်းကိုရှောင်းတဲ့နေဖို့ရတဲ့အရေးနှစ်ပါးဆိုတဲ့တရားလေးနဲ့ဘုံဘုရားကျေးဇူးဆက်မယ်လို့ဒါလေးတွေးပြီးတော့အရေးနှစ်ပါးဆိုတဲ့တရားလေးဟောကြားပြရခြင်းဖြစ်တယ်ပေါ့နော်ဘုရားတရားဘုံယေရဲ့ကံယေပရိသတ်ယေပါယေယောဘုရားဘုံယေရဲ့ကံယေပရိသတ်ယေပါယေယောဘုရားဆိုဘုံယေခုံလုံး ယေချံဆုံးလုံကြုံပေးခြင်းသည်ဘုံယေခေါ်လုံးယေချံဆုံးလုံကြုံပေးခြင်းသည်ကံယေခေါ်လုံးချမ်းသာဆုံးလုံကြုံပေးခြင်းသည်ကံယေခေါ်လုံး ချမ်းသာဆုံးလုံကြုံပေးခြင်းသည်ဘုံရိပ်ခြင်းသည်အကျိတ်နှစ်ပါးအကျိတ်နှစ်ပါးနမတိဘုံရိပ်ကြောင့်ဒီပြောပြဘုံမစဉ်းစားတယ်တကြုံပုဂ္ဂိုလ်တွေဘုံကြီးတော်လည်းအသက်မရှိမရှိဘူးလားဗျ ဘုံမတို့သာသနာတော်လောကမှာသုံးတဲ့အသုံးတော်လူတွေအနေနဲ့ပြောမယ်ဆိုလို့ရင်စီဝါဥစ္စာတွေတွေ့တဲ့ပြည့်စုံပြီးမဲ့လည်းပဲပရိသတ်ရဲ့ငယ်ငယ်ရဲ့နဲ့ဘဝတကူအဆုံးသတ်သွားကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါပါအဲ့ဒါပဲတတိထာဘုကောင်တတိထာဘုကောင်အဲ့တော့ဒကာရစီယာကြီးကမှတ်ချက်လေးပေးတာကဘုံမနဲ့တော်လေးသွားတွေ့ ယေနာယိပညာသဝတ္တအာယုသဝတ္တနိကံကုသလံကတံဘေဇဝိတရိဝတ္တကံလေးသတ္တဇီဝိတန္တရာယောဥပ္ပစီယမှတ်ချက်လေးပါတယ်ပုဂ္ဂိုလ်တစုံတယောက်သည်သူပြုတ်ခဲ့တဲ့ကံကအသက်50နေရမယ်ကံရှိတယ်ဆိုပါစို့သူမှအဲ့ဒီကံပါလား အသက်50အသက်ဘယ်လောက်လဲ50ပါဗျာဒါကတော့အသက်မှတ်ချက်တူကြတာပေါ့နော်80လေးဖြစ်ချင်းနဲ့80ကိုယ်စီဖြစ်ချင်းဖြစ်အေတုတေအသက်တည်းရီတော့50 90 80စသည်ဖြစ်ရမယ်အသက်တည်းရှိနေတဲ့ကုသိုလ်ကောင်းမှုတွေပြုကြတာရှိပါလေဒါပေမဲ့လည်းပဲပြင်စဝိသေတိဝတ္တကံလေးသတ္တအဲ့ဒီပုဂ္ဂိုလ်တည်း တဏ္ဍံစေမရောက်ခင်မှာအသက်50 90 80ဆိုတဲ့အဲ့ဒီလိုမျိုးကံစားရရှည်ရမယ်တဏ္ဍံကုံဆုံးတဲ့ဒီမရောက်ခင်မှာပရိသတ်ရဲ့အသက်50 90နဲ့ဆိုတဲ့အရွယ်မျိုးမှာတဲ့ဇီဝိတံတရာယောဥပ္ပစီယအသက်ဘေးကိုအန္တရာယ်ပြုတ်တတ်တဲ့ဘေးတွေရန်နေအန္တရာယ်တွေနဲ့တွေ့ကြုံရတတ်ပါတယ်ကြောက်ကြောက် သူ50နေရာကံရှိတာရှိတာတကယ်လားသို့သောကြလည်းပဲဂျာရကံဖြတ်ပြီးတော့ဥပ္ပစီတေကကံသဘောမျိုးနဲ့အသက်စိတ်တို့30လို့ဆိုတဲ့အဲ့ဒီအရွယ်မျိုးမှာဂျာကနောက်ဆက်တတ်တဲ့ကံဒီနဲ့အကျိုးပြီးတော့အသက်၄၀ရည်နဲ့အန္တရာယ်တွေပေါ်ပေါက်လာလို့သက်တန်းစေမနေရမဲ့ပေသွားတဲ့ပုဂ္ဂိုလ်တွေရှိတယ်။အဓိကဝိဉ္ဇဉ်ကြောင့်လည်းချစ်ကောင်းဖြစ်နိုင်တယ်ပြစ္ဆုတ်ကလက်တတော်အကြောင်းကျိုးသဘောတရားအ
Ero tada nama ajin bo jin dire yahan seya jito nyale be pereta yee
Lisa Zia, Sita Liga, Yuta Ria. Aku dejinya dugu yugi biro tongso dire eri bona ji leme yago. Yuyu tana bebo re mane ge zolo je du le biro kalo yame. Yugi dira wo. Kudo du ye yuta re si lega ama daime di ate ane ye shi mano ma di re re de du ye ta di ye poma. Tapi me nama ka hawe bi ne lo. Yuta lai da no. Edo yuta re si di shi de poko ri. Pyongba de si di shi de poko ri. ແລະສວດຍານແດ່ດ້ວຍລູດຍາດີຫນາຍແດ່ອັນນັ້ນຜ່ອງກວ່າຍາດູຊາມາລະເດເອີ້ລະໂຕຍຍູດາດາດູວ່າລະບໍ່ຄາບໍ່ໃນຫມູ່ປ່ວຍຊິມັນໂຕດີເດລູປ່ວຍໄລແດ່ອາຈາລະຜູ້ນາຍີດີຍາກະຊິບຍາເອີ້ລະສະໂລຈິນເບບົກກໍຍາຕາລີເຍບໍ່ມາຈາຍາກເດອັນນັ້ນອັນຍະກໍກາວະນັ້ນດາຊິໃນແດ່ ဒီလံဘေဘုတ်ကိုစီမှာရနိုင်ပါတယ်ဘုသူများရှိနိုင်ပါတယ်ဘုရားတို့အကုတ်တကြီးပေးတဲ့အကံကြတော့အဲ့ဒီသာသနာ့မှာရဟန်းစရာကလမ်းညွှန်တဲ့အေးငါကတော့မတတ်နိုင်ပေမဲ့လည်းဘောရမမကြီးတဲ့ဗုဒ္ဓမြတ်စွာဘုရားဆိုတာရှိတယ်တဲ့သူစီကိုသွားပြီးတော့ရှောက်ထားရင်အကျဉ်းဉာဏ်တောင်းခံရင်တော့သင်တို့ရဲ့သာလီရဲ့ပုံမှာကြာရောက်နေတဲ့အသက်အန္တရာယ်ကာကွယ်နိုင်တဲ့ဒီလံရနိုင်တယ် လံကောင်းကိုညွှန်လာမညွှန်လားမှန်ပါဗျာဆရာကောင်းကိုသူအကျင့်မှားတာမှန်ပါတယ်အဲ့တော့ရှင်ဗျာတဲ့တပည့်တော်တို့ကမြတ်စွာဘုရားကိုကြည်ညိုတဲ့သူတွေဟုတ်မြတ်စွာဘုရားနဲ့အယူနဲ့မတူဆိုတော့ရှင်ဗျာရဲ့အဲ့လိုပြောထားတဲ့အခါကျရင်ဒီလိုလိုမှကဲကဲလေးရှိနေတယ်ပတ်ဝန်းကျင်ကလည်းပဲဘယ်လိုမှညာတွေပေါ့ဗျတွေးပို့ပြီးတော့ဟုတ်လားမှန်ပါဗျာအဲ့တော့ရဟန်းစရာကတိုက်တော့လည်းသွားပါ နောက်တော့နာတိရေပေါ်မှာဒုရယမှာချစ်ခင်ရဲ့တဲ့မြတ်တို့တန်ဖို့ထားတဲ့မိဘတွေရဲ့မေတ္တာအရာတဲ့မြတ်စွာဘုရားကိုမကြည်ညိုပေမဲ့လည်းသာပေါ်မှာချစ်တဲ့အနိုင်ပဲမြတ်တာတရားတွေကြောင့်မြတ်စွာဘုရားတရားအောင်သွားပြီးသက္ကာလဒီသားလေးရဲ့အသက်အန္တရာယ်ဘေးရန်ကင်းကြောင်းဤလံကောင်းတွေကိုသွားပြီးတော့ရှောက်ထားတယ်ဘောတာလေးကိုပြီးတော့လက်ဆွဲပြီးတော့ဘုရားစီရောက်အောင်သွားမြတ်စွာဘုရားကတော့သိတာပေါ့နော် အဲ့လိုရှင်ကိုယ်တိုင်ကမှာဘုရားရှင်ကိုရမြတ်ကြီးကဘုံနှံကြီးပြင်ပြာကိုတည်တည်ချာချာအသက်ရှင်ကြပါစေလို့လေးလေးနဲ့နဲ့မြတ်စွာဘုရားမေတ္တာပို့သပေးတော်မူပါတယ်။ဒီသူရဲ့တန်လေးကိုရှ िख ိုးခိုင်းတဲ့ကြော့ခိုင်းတဲ့အခါမှာတော့ပြင်ဒီဃာယိသရိုးသားလေးမြတ်စွာဘုရားကိုကြော့တဲ့အချိန်မှာတော့ဘုရားရှင်ကိုရမြတ်ကြီးကဘာဆုမှ အဲ့ဘုနာကြီးကပြည့်တယ်ရှင်ဗျာတပည့်တော်တို့ကတော့အသက်ရှိကြပါသေးလို့စုပေးတော်မူတယ်မေတ္တာပို့သတော်မူတယ်တပည့်တော်တို့ရဲ့သားလေးကတော့လည်းကံကြတော့ရှင်ဗျာဘာဖြစ်လို့စုမပေးတာလဲဗျာဘုနာကြီးတင်းတို့သားလေးမာတယ်အသက်အန္တရာယ်ရှိနေတယ်ပရိသတ်ရဲ့ဘာအန္တရာယ်ရှိနေလဲ ရူကြီးရဲ့ရဟန်းစရာကလည်းပြောတယ်အခုမြတ်စွာဘုရားကလည်းမိတ်တယ်လို့ကြီးကြီးတော့ဒီရောတို့ရဲ့သားလေးရဲ့ပုံမှန်အသက်အန္တရာယ်ရှိတယ်ဆိုတော့ရှင်ပြကာဝယ်နဲ့တန်းစီနဲ့တည်းနိလာရှင်ပြရှိပါသလားဗျာအဲ့တော့ဗျာရှင်ကိုရမြတ်ကြီးကလည်းဒီဘုံနာကအခုမှသူ့သားလေးရဲ့အသက်အန္တရာယ်ကြောင့်ရောက်လာတာလေအဲ့တော့ဗျာရှင်ကိုရမြတ်ကြီးကမိတ်တော်ပူတဲ့အခါမှာသင်ဘုံနာကြီးအကယ်၍မြတ်လု
Kau niya zuruji ni gliya piya me kisa,
ကျွန်တော်အင်းကိုပြန်ပြီးတော့တင်းရဲ့အင်းကြီးကားဝါမှာတဲ့မန္တန်ကလေးဆောက်ပါဘလောက်ကြည်ကြည်လဲဆိုလို့ကျန်တန်းကရှစ်ပါသူ့ဘုံ အဲ့ဒီလိုမျိုးစီမံပေးနိုင်မယ်ဆိုရင်တော့သင်္သန်းလေးရဲ့ဘုံမှာကြောက်ရွံ့နေတဲ့အသက်ဘေးအန္တရာယ်ကိုကြောက်သွားပါလိမ့်မယ်မြတ်စွာဘုရားဘာဖြစ်လို့အဲ့ဒီလိုမျိုးဗျာကျင်ကိုယ်တော်မြတ်ကြီးကခொနည်းရဲ့ပါလို့အသက်ဘေးရဲ့အန္တရာယ်ကိုကာကွယ်နှံစီနိုင်တဲ့ဒီလံဘေးရတာလို့ဆိုတော့ဒီကလေးကခொနည်းရဲ့မြောက်တဲ့နေ့မှာအဝရုဒကဆိုတဲ့ဘလူအစခံရမယ်အန္တရာယ်ရှိ ဒါကတော့ပြရလောကနဲ့ပတ်သက်တဲ့ကိစ္စအဝါရုဒကဘယ်လိုကိုအုပ်ချုပ်တဲ့ဝသဝန္တမင်းကြီးရဲ့ဌာနနေပြီးတော့လို့ဆုလတ်တော်နေရမယ်ဒီကလေးကိုစားဖို့ရတယ်သူကဆုလတ်ရတာလည်းပေါ့ဒါကဒီသနာတော်လာတဲ့ဒါကဘုံတော်ပတ်တတ်နေတာလေဘေးအခေါနေရဲ့မြောက်တယ်ဆိုလို့ရှိရင်ဒီကလေးကိုသူကစားခွင့်ရအဲကြောင့်ပြရချက်ကိုယ်တော်မင်းကြီးကခொနည်းလို့ဒါပေးရတော့တဲ့အရန်တအကာကိုပြုလို့ အဲ့ဒီလိုမျိုးလုပ်ပြီးနေမယ်ဆိုတော့ပြည့်တဲ့သားတွေအသေးပြည့်ရံလုံးမြောက်နိုင်ပါတယ်လို့ပြောလိုက်တော့တခါတည်းရှင်ဘုရားတဲ့အိမ်မှာသွားပြီးတော့မန္တတေနေရာတွေပြည့်လို့ဆောင်ရွက်ဖို့ကတော့မခရင်ပါဘူးဘုရားတဲ့တန်ဃာတော်တွေကြွလာဖို့တဲ့ပြီးတော့ဘယ်လိုလုပ်ရမှာမလဲဘုရားဒီလိုမေးတာကအကြောင်းရှိတယ်သာသနာတော်ကိုမကြည်ညိုတဲ့ပုံနာကြီးတွေဖြစ်ပုံနာကြီးတွေများနေဆိုတော့တန်ဃာတော်တွေကကြွပ
ဒီနေ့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 ဒ
Tayo dia digo hoja de kagala malebe. Dango lagi tembok bando tuga yang tambah bani nanda tadawa. Alo kada konyo cantari ya bazi zubiro. Hiwe bi horano. Cedu mondo mesu yang du. Ase nani balu kwe carara. Mama mesu. Eri dia dago tete sosya bo yande nyewe na gedo. ပေါ့ဖွားခွင့်ရပါတော့တန်ခါတော်ရှင်မြတ်တွေကိုသာသနာတော်ဝင်ကိုထမ်းရဖို့ရတဲ့တန်ဝန်ပြီးတဲ့နေရာမှာလည်းပဲအတော်ဝါရီအားလုံးအတွက်ငါဘုရားရဲ့တန်ရှင်ကိုနှိပ်တော်တော်ဝါရီအားလုံးရဲ့ကောင်းချီကိုသေဖို့ဆောင်ရဲ့နှိပ်ဖို့ရအတွက်ပဲမြတ်စွာဘုရားလမ်းညွှန်ပြီးတော့ဖူးတယ်သူကတော့သာသနာတော်ကိုကြီးညူတဲ့သူပဲသူကတော့မျက်နှာလေးရမယ်သူကတော့သာသနာတော်ကိုမကြီးညူတဲ့သူပဲ ตุกุรอเนี่ยน่ะมาทายาบุรุษไอ้ตัวนั้นน่ะเป็นเนี่ยมันไม่ใช่ไม่ใช่ตะบี้เลยเนี่ยมัดตันนี้มาบาตุยะตระสรุจิญาติกุรเมียจิอะตุไม่ใช่เมตตาโรจิจินตาโรเนี่ยงาพยาธิเนี่ยตาโรยาอุนายะพอมาทาได้เมตตาเตยาชีบา အရိသာရောယာဝနာယေပေါ်မှာငါရဲ့သတ်အယင်ဖြစ်တဲ့သာရောယာဝနာယေပေါ်မှာထားတဲ့မေတ္တာတရားနဲ့ငါ့ကိုအမြဲတမ်းတိုက်ခိုက်ပြီးတော့နေတဲ့ရှင်ဒီဝေဒယေပေါ်မှာထားတဲ့မေတ္တာတရားအတူတူပဲကာသလို့ရှင်ဘုရားချင်းကသူတော်ဇင်ပေါ်ဒီမိတို့အားလို့ဘုရားရှင်ကုရမကြီးကိုကြီးညိုနေစွာဘုရားဘာသာဝင်သူတော်ဇင်တွေဖြစ်ကြသည်လေယော ဘုရားတရားကိုလေးလေးနက်နက်လက်ခံယုံကြည်ပြီးတော့ကျင့်သုံးကြတဲ့ဘုရားလမ်းစဉ်လက်ကြပါတယ်ဆိုလို့ရှိရင်ဘုမန်တို့အားလုံးတို့ရဲ့မေတ္တာတွေဟာတဏှာတဲ့အတွက်ဘုရားမှာလားနေရာအားလုံးအတွက်ဘုရားမှာလားဘုရားပါဘုရားတဝူတယောက်တဲ့ဘုရားမှာလားအားလုံးတဲ့ဘုရားမှာလားဘုရားလမ်းစဉ်ကိုလက်ခံကျင့်သုံးပါနော်အဲကြောင့်ဘုရားရှင်ကုရမကြီးကနေပြီးတော့ဘုန်းကြီးဒီပုဂ္ဂိစာကိုတော့ပါ Tini, dan tangan aku menjadi yuran tujuh tahun yang lebih.
ငါဗျာရဲ့သာတော်တန်ခါတော်ရဲ့ငါရဲ့လမ်းစဉ်ကိုလည်းပြီးတော့သိရဲ့အင်ကိုကြွရောက်ပြီးတော့သင်္သားတွေအသက်ပေးရန်အန္တရာယ်ကာကွယ်နိုင်ဖို့ရဟတဲ့ပရိသေရတို့ရဲ့ချင်းမြောက်ပြင်းနိုင်ဖို့ရတဲ့ငါဖျားတော်မှာပါခန္ဓာဘုနာကြီးအင်မြတ်ပြီးတော့မန္တတိပါတိတကာရဲ့သိကြပြင်းစဉ်တိဇောင်ပြီးသွားတဲ့ကမ္မမြတ်စွာဘုရားနဲ့ကိုလာပြီးတော့ရှောက်တာဖျားရှင်ဘုရားမြတ်ကြီးဒီတပည့်သားနာ
daru. Chua yo biro pri diya ro nya koni ya yo kwa dure ze biro re. Hori dari ya bo ma cha ya hori kli ya bo ma cha ya wi de ate bi ya andre go te chin daru mi da mi ka we. Sau shau bi ya lu ka so bi ya na nya do bure de. Tanga ro ri le bi eri bi go chua biro pri da yi dure ndo. Kli li go le go ma ta biro koni ya bi yo. Paniya bi yo. ปริญญาเยตนะพระองค์โดเนเซเนเซปริญญาโดยุบพระจารย์อยู่ล่ะครับพระองค์โดสรุปจริงเนเซกาลเตรียมพี่โดสร้างจริงเลยโกยบัวเปี่ยวเกโหงานนี้จองเนี่ยอยู่เว้ยจองโกยอมเนี่ยกาจะโดบังคนเนี่ยน่ะอยู่มาปูยินผิดตัวตัวญาณเนี่ยเป็นเอเรกะปูยินจองยอกเปรมะอุสุสันติยะเมสุเรอยู่เว้ยงานนี้จองเนี่ยอยู่นี่มากาจิกะเมียซะเมีย အရိကနေပြီးတော့ကိုရင်ဘဝရောက်လာတဲ့အခါကျတော့ရှင်ကျင်းဘုရုပါတော်ချက်နေတဲ့ဒီဓာလေးတွေတက္ကလာဝဒါတွေချက်နေတဲ့ဒီဓာလေးတွေဖြည်းပြီးတော့ပရမဟုဆိုဘဝမှာသင်္ဘုံကြီးခြေသွားတာနဲ့ဘုံဘုံတို့ချက်ခဲ့ရတာပရိဒိမင်္ဂလာတို့ပရိဒိရယ်ခက်ခဲတဲ့ပရိဒိတွေကိုခဏဒါပြီးတော့မေတ္တာသုံးဖို့ဘာလို့အဲ့ဒီလိုမျိုးတွေအတော့ရောက်ကြသွားတယ်။အော်ဒီပရိဒိရယ်ဆိုတာက မြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးကိုရောတိုင်းဘုံဘုံတို့အလိုရဲ့ဘဝကိလ္လမှာပြည်ရည်ရည်အန္တရာယ်ကြီးကင်းပြီးတော့ကိုကိုယ်တိုင်နဲ့အဲ့ဒီအသက်ဘေးရန်အန္တရာယ်ကြီးကိုနဲ့မကြရောက်ရလေအောင်ကာကွယ်တန်းစီနေမိုးရတယ်မြတ်စွာဘုရားကိုယ်တိုင်ခွင့်ပြုခဲ့တဲ့ဒေသနာတော်ဖြစ်တယ်။ဒါကြောင့်ယေဟူးကြီးတိလေးလေးစားစားနဲ့ဘုံဘုံတို့၄၀၄၀ရုပ်ဖို့လိုလားမလိုဘူးလား။ဒါနဲ့ယ
ဒီကနေ့ဆုပြီးသူတို့ပဲသူတို့ရဲ့သားလေးခရော့တဲ့အခါမှာလည်းပဲပြည့်ရှင်ဘုရောမြတ်ကြီးဒီအသက်ဘေးရန်အန္တရာယ်ကဟောဒီ။တန်ငယ်လေးတို့မြောက်တော်ပြီးပြည့်သည့်အတွက်တည်းကြောင့်အသက်ရှိပါစေလို့ဆုပြီးတော်မူပါလေ။အဲ့တော့ဘုရားကြီးကမြတ်စွာဘုရားအသက်ရှိပါစေလို့ဆုပြီးတော်မူတဲ့အခါကျတော့တပည့်တော်တို့ရဲ့သားလေးအသက်ဘယ်လောက်ရှိမှလဲတရားဆိုတော့အသက်100နှစ်ရှိမယ်လို့မြတ်စွာဘုရားမိန့်တယ
Jangan nausai dari hari itu biaya antara dia kan kau yang punya solusi bermu do alu bungji kuyami. Ayo kuamale bungji cawju bungji menemju. Bungji kura sura merida ini bungkan cima rabu do piasin kuro mianji ini dewa bermu do. Kurang pada menurut sini dua adom yang daya nanda nanda ngapa sura mesiula. Bayar dia tang ayeran dia tu mesti adom jitu bongkan ini bisu ramu tidur daya. Tobi dia tang ayeran dia tu mesti meja ini makuya yang umur dua beri yang ini andre dia mengiula. Miba siang hari sura ngale menat miri ya bapa dewi ya bapa adom jitu. Meja ni ya dua ni sosial naya le. Mainan berita ini. Hari ini mienya ada dua orang ni, mami ada dua orang ni mizula. Hari dua orang ni kalau betul ada waria bapa kau ni jangan ya bazilu. Mienya ada di, mienya polu biru, nila meniula. Boyin cawu, boyin menemu. Hari boyin cawu, mabu menuwalu. Kolo neng boyin adre. Ya mesti deh, hari lo boleh cium juga ni biro, polo deh mienda dariku, nizen nizen, kayu jaya ber, kumangkan nak kau tanya ber, nak kau suji aw, no? Alu suya aw, ayam ya swa, ini dah, kayu bayi bayar, sini kau ayam ya swa, ini dah. Ya jengkoro miyaji mendo murangaro pegawe nagi wala ayu wodana miwa ime bana tanda kuna wane wodana biwa denda sedo yikara ngeye wodani pretiya do posani ya wada yuka miwa denda ni pretiya erido chapya nausya dade ate biyan andre rigo
ကာကွယ်နိုင်တာတန်းစီနိုင်တာတဲ့မိမိတဲ့တည်းကကောင်းဝါကြီးမှာတဲ့ပုဂ္ဂိုလ်တွေကိုယူသီးတာနေစားတာရှေခိုးတာမြန်တို့တာပူဇော်တာကရောတာအဲ့ဒီကုသိုလ်ရှိရင်အဲ့ဒီကုသိုလ်ဒီကိုယ့်ရဲ့အသက်ဘေးရန်အန္တရာယ်တွေကိုမကြောက်ရရလေဟောကာကွယ်ပြီးနိုင်တဲ့တန်းစီပြီးနိုင်တယ်။ဒါကြောင့်ဘုရားရှင်ကသူတော်စင်ပေါင်းတို့ဘုံမတော်အားလုံး ညီမရင်းမူရဲ့ဒုံနှံစင်လာရပြုံးမယ်ဆိုရင်လည်းကိုတဲ့အသက်ကကောင်းဝါကြီးမှတဲ့ပုံကိုယ်တွေကိုယူသေးရလားမယူသေးရအောင်ယူသေးရပါဗျာရှေကိုတဲ့ပုံကိုယ်တွေကိုရှေကိုရလားရှေမကိုရလားရှင်းသူယူသေးအသက်ရှင်ပြောကြည့်ပါဦးရှင်သူယူသေးရပါဗျာဟောကာရဝဏိဝါဒတရားတွေရှမ်းပန်းလာတဲ့ဒီခက်အသက်ငယ်ငယ်ရေနဲ့တရားတွေတရားတွေလို့ညီညီနေကြတာပဲ ကုက္ကညမှာကုက္ကဏိတာပဲမှန်ပါဗျာဘုံတို့ရံကုန်မြို့မှာဟိုရေဝဲဆိုတဲ့ပုဂ္ဂံကြီးရှိတယ်ဟုတ်လားမှန်ပါဗျာသူတို့နိုင်ရေကုကြီးကြတယ်ဆိုတော့အဲ့ဒီအသိဉာဏ်ကဒေဗီတော်ဒီတလတ္တကန္တတဲ့မှာအသေးသေးဆုံးသွားရတဲ့ပုဂ္ဂိုလ်တွေသူတို့ကစိမ့်မှန်တန်းနေရှိပြီအဲ့ဒီစိမ့်မှန်တန်းနေသွားကြည့်ရင်အသက်ရွယ်ကြီးကြီးနဲ့နေတဲ့သူတွေကရှာပြီးတော့ငယ်ငယ်ရွယ်ရွယ်နဲ့နေ
ဒီလိုနမတော်ဘုရောမတော်မာတော်တွေအားလုံးလူဘဝရရတဲ့အခါမှာတတန်စိနေနိုင်ဖို့အသက်ရှိရှိနဲ့ဉာဏ်ဉာဏ်မှာနေနိုင်ဖို့ဆိုလို့ရှိရင်လေခရဝတိဝန္တတရားရှိရမယ်ဘာတရားရှိရမလဲဆိုကြည်သူယုတ်တိကြည်သူယုတ်တိအသက်ရှိအသက်ရှိယုံကြည်လာပါသည်ယုံကြည်လာပါသည်ကြည်သူယုတ်တိကြည်သူယုတ်တိ ยุคเยลัพพะติยุคเยลัพพะติฉันตาทุกข์ฉันตาทุกข์ขออายะขออายะภวจีวาติภวจีวาติฉันตาทุกข์ฉันตาทุกข์ขออายะขออายะภวจีวาติภวจีวาติโมเยเมสิยานโนระวะ ကတဲ့နဲ့လဲမှန်သွားပြီးတော့နေတော့တက်တော်ရှင်ဆရာတော်ကြီးအသက်80ကိုးဆယ်လောက်ဆရာတော်ကြီးချီးကျူးလိုက်တာဆရာတော်ကြီးအသက်80ကျန်နေကျန်ပါရခုလိုအသက်80ကျန်လာနေတာဆရာတော်ကြီးဘာစီးရင်မြန်ပြီးဝဲသုံးသွားချောင်းကြီးတယ်သူသွားချောင်းကြီးတဲ့အချိန်မှာလဲဆရာတော်ဘုရားကြီးကတကြတန်ခါးကိစ္စကျောင်းတဲ့ကိစ္စလုံးဆရာရှိတာတွေလုံးတယ်အားတဲ့အချိန်မှာလဲမြန်ဆယ်ရှိမှာမသွားပြီးတော့ဘုရားကတော့ ဘုရားမကြီးဆရာတော်ကြီးကဘုရားကတော်နေတာတွေ့ရတော့တဲ့အဲ့ဒီဘုန်းကြီးရတဲ့ငယ်ကြီးရန်တော့ဆရာတော်ကြီးကိုသွားလျှောက်တယ်ဆရာတော်ကြီးဘုရားဆရာတော်ကြီးဒီအသက်လေးချစ်တယ်လို့ချမ်းလေးချမ်းပါတယ်ဗျာဘာစီးရင်များသုံးဆောင်လို့လေဗျာတဲ့တပည့်တော်ဆရာတော်ဘုရားကြီးကိုလာလာချောင်းကြီးတာဆရာတော်ဘုရားကြီးတွေအားမတဲ့အချိန်မှာဘုရားကြီးရဲ့ရှိခိုးနေတာတွေ့ရတယ်အေးဘုဇင်းလေးတဲ့အဲ့ဒီဘု
ဘိဝရဏတိလေသနိစ္စံဝုဒ္ဓံပါဇာယိတော်သတ္တရောဓမ္မဝတ္တံဒီအာယဝံတော်ဒုက္ခံပလံတာကြောင့်ဘာရဝနိဝတ္တမင်္ဂလာတရားရ၎င်းပူဇာစွာပူဇာနေရမင်္ဂလာတရားရ၎င်းဘမောနရေဘာဝယံမှာတသက်ကောင်ဝါကြီးမှာတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဘုရားဘုရားတရားတန်ခါရတနာမြတ်သုံးပါးရှိတယ်မိဘတွေရှိတယ်ဆရာသမားတွေရှိတယ်ဒီကုတဲ့အသေးကြီးတဲ့ပုဂ္ဂိုလ်တွေရှိတယ် အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေရှိတဲ့ဂုံကြီးတဲ့ပုဂ္ဂိုလ်ကြီးတဲ့အဲ့ဒီပုဂ္ဂိုလ်တွေကိုယုတိလေးစားရင်ဘုံမလို့ရပေါ်မှာကြာရောက်လာတဲ့ဘေးရန်အန္တရာယ်ကိုကာကွယ်နိုင်တယ်အဲ့ဒီပုဂ္ဂိုလ်တွေကပါပါမမိနဲ့နော်ပါပါကျူတူတွေကိုယုတိလေးစားဖို့မမိစားပါဒါကဘုံရဲ့ရေးပါဘူး ဘုန်းကြီးကိုခွန်ရတယ်လို့ပဲခန်ကြီးကိုလည်းခွန်ရမယ်တဲ့ခန်ကြီးကိုခိုးတဲ့အတွက်အသက်ဘေးကလွတ်မြောက်ပြီးတော့ပရိသတ်ရဲ့ကောင်းကျိုးချမ်းသာရတာနဲ့တာရကလေးဘယ်မှာသွားတွေ့လဲဆိုတော့ဝိမာနဝုဒ္ဓမာလိတော်တိရိသကဝိမာနဝုဒ္ဓမှာအဲ့ဒါသွားတွေ့တိရိသကနတ်သားရဲ့အကြောင်းလေးမှာအဲ့ဒီမှတ်တမ်းလေးသွားတွေ့တယ်တိရိသကနတ်သားဆိုတာ
ตุรยะตะโบตะภาวะยะตุโกโกจุเตอะเตตะนะเมจิติกาโหเตกันดาราจิโกสร้างโหยันเตตุโกติกาเตอะขุญยิปิดาเตกันดาราโกสร้างชะวะระนะตะนี้รอปริตะยะตุอะปัญญายะเตอะดิเวกันนายะเรโหเตกุเตตะสุจ้องหลาจาเนาะตัวก็มีเนียะระวะกุเตรียะระตุโกเบเมียะมามะโด ဒါနဲ့ဘုန်းကြီးရောက်လာကြပြီဆိုတော့ဒီဘုန်းကြီးကဒီကနာရာကြီးကိုဖြတ်ပြီးတော့ပရိသတ်ရေသူတို့ကအယောင်းဝယ်ကိစ္စနဲ့သွားဖို့ဆိုပြီးတော့ရောက်လာကြအဲ့တော့ဒေသနေရာကြီးပြည့်တဲ့အတွက်ဒီကိန်းတိတဲ့သွားရင်တဲ့အခုချိန်ကြီးများပြီးတော့ခီးလမ်းမတွင်မှာဆိုးလို့အသက်ဘေးရန်ကျမရေးအတွက်ဆိုးရင်ရတဲ့ဒေသကြီးတို့အဲ့ဒါညာကင်းအချိန်ပဲရွေးပြီးတော့တက်ကတ်ကိုကြည့်ပြီးတော့သွားကြတယ်ဘော ตวายตวายเนี่ยไอ้กงเตรีเนี่ยลั้นมาตัวเราปริตัยชื่อเสร็จตวายเนาะตีรอดมาเอริกามาตรีตะกันนันตาติโอ้ดีกงเตรีชื่อเสร็จตวายเนาะตีรอดมาไม่ใช่มาอสาแล้วไม่ใช่กูยีแล้วไม่ใช่กูมะเหมี่ยวมั้นไหนเนี่ยอันตรีแล้วไปจုံไหนดิตู้ชื่อเสร็จตวายเนาะตีรอดมางากาวยปีไหนเนี่ยอควินันศีลาอาจารย์ศีลาโหลจีไล่แต่กามา ไอ้กองเตรีเนี่ยมาปริตัยตุรโกงไปยောက်มาเลยตุรโกงมันเดียวอมยายิปาระพุทธเนาะตุรโกงเตี่ยวไปป่ะตุกโกโจเตเตเตนัมมิจิริกะอมิจฉาระมาเลยเด้ตีนโอโจเตตีนปัญญายะเดโหดิเนเมตื้นมาตุรโกงนี่ยောက်ลาเกลุตุรโกงนี่อันเตบี้ยันอันตระเนจုံนี่ลายเนตีนซอกจอกไปอ่ะเม ဒီလိုမျိုးအတက်တဲ့နမင်းကြီးတွေကလည်းအမင်းချမ်းမှထားတယ်။ဒါကြောင့်အိုးဒီသူတော်ကောင်းတွေကပါနေတာဖြစ်တဲ့တဲ့ငါသွားပြီးတော့ပြောမှဖြစ်မယ်တဲ့။ဒီသူတော်ကောင်းရဲ့အသက်ကိုကဲတဲ့နေမူရတဲ့သူတို့လမ်းမှနေတယ်ဆိုတဲ့ကြောင့်ရှင်းဆက်သွားရင်အသက်ပြီးရင်အသက်ရှိတယ်ဆိုတဲ့ကြောင့်ငါသွားပြီးတော့ပြောကြမှပဲလို့ဆိုပြီးတော့ပရိသတ်ကြီးဗိမ္မာန်နဲ့တကွာကိုထင်ရှားပြပြီးတော့သွားပြောပါ။
ဒီနေ့ကြည့်တဲ့တက္ကနရာကြီးတဲ့မှာလေဘိမှန်တဲ့ကွာဒီလိုနတ်သားကြီးကိုတွေ့ရတဲ့ကမှာကိုယ်တရေရတန်းတော်ဖြစ်တယ်ပေါ့လေအဲ့ဒီခေတ်ကကလာတဲ့ဗန္နတ်တွေကိုတအားကိုယ်ွယ်တဲ့ချိန်ဟုတ်ဒါနဲ့တွေ့ရတဲ့အခါကျတော့တဲ့ဟာရှင်နမကြီးကြွလာတယ်ပေါ့ဘုလိုကိစ္စနဲ့ပြန်ကြွလာပါတယ်ဆိုတဲ့အခါကျတော့နမကြီးကနေပြီးတော့သူတို့ကိုအဲ့လိုအကျိုးကြောင့်နေပြီးတယ်ပေါ့ ဒီလိုဘဂိဇာနဲ့ပင်ရယာကိုဘယ်လိုသွားကြမှာလဲသူတို့ဒီရောင်းဝယ်ကိစ္စနဲ့ဒီကနေရာကြီးကိုပြတ်ပြီးတော့ရောင်းဝယ်ကိစ္စနဲ့သူတို့သွားလို့တဲ့အရာဒေသကိုပြော့ပြပြီးတော့ချူဝါယေကိစ္စနဲ့သွားဖို့လို့ပြောတဲ့အခါကျအေးသင်တို့သွားလို့တဲ့အရာကဟောဒီလမ်းကသွားရတာမဟုတ်ဘူးတဲ့သင်တို့ဒီလမ်းနဲ့ဆက်သွားမယ်ဆိုလို့ရင်သေပြီးရန်အန္တရာယ်လေးရှိပါတယ်သင်တို့သွားလို့တဲ့အရာလမ်းမှန်
ဒီတော့ကဲတဲ့တဲ့ကျေးဇူးရှင်နာမကြီးပြည့်ပြည့်အတွက်တော့ရောက်ရှင်နာမကြီးကျွန်တော်တို့ရဲ့တက်ကိုကဲပြီးအတွက်တော့ရောက်ရှင်နာမကြီးကတက်တဲ့ကျေးဇူးရှင်ဖြစ်ပါတယ်ဘာဖြစ်လို့ရှင်နာမကြီးကကျွန်တော်တို့ကိုလာခဲ့တာလို့အဲ့လိုမေးတဲ့အခါမှာပရိသတ်ရဲ့ပရိသတ်ကနန္ဒကနေပြီးတော့ဘာပြောတယ်လဲဆိုတော့ဒေသံအန္တရေဧကောဥပန္တကောဝတိသတ္တော ဘာသာနောနိလသမဏောရတ္တပတိယဥပနိဒိယသမဏောကိုယ်တဲ့ပေါင်းတို့တဲ့ငါတင်တို့ကိုလာပြီးတော့ကျင့်နေတဲ့ဆောင်ကြောင်းတဲ့ဆိုတော့တင်တို့ရဲ့အတ္တမှာတဲ့ဥပဒကတယောက်ပါတယ်ပရိသတ်ရဲ့ဥပဒကမနေရောဥပဒကဆိုတဲ့ကိုယ်ကဘယတရားတန်ဟာယန္တမြတ်သုံးပါးကိုကြီးညိုလေးစားတဲ့သူပေါ့နော်အရတ္တဘုဘောတရားလူရဘောယန္တတဲ့ပဲ အကြောင်းဥပ္ပါနေတရားနဲ့ပြည့်စုံနေတယ်လက်ကုတ္တရာကိုရင်းချင်းနေတဲ့သူမှရှိတယ်။ဟော။အဲ့ဒါနဲ့မကမဲ့နဲ့အဲ့ဒီဥပ္ပါဒကတိတို့နဲ့အတူတူတူတက်တဲ့ပညာလေးနဲ့စီဝါရှာဖို့ဆိုပြီးတော့တင်တို့နဲ့အတူပါလာတာ။အေးသူစီဝါရှာတဲ့ရေပဲချက်ကသူ့အတွက်မဟုတ်ဘူးတဲ့။ မာတပိဒုနာဥပါဒနာတဝနေဇာယကတောသူတတ်တဲ့ဉာဏ်လေးနဲ့စိဝါရှာပြီးတော့မိဘကိုလှုပ်ကျွေးဖို့ပရိသတ်ရဲ့ဘုသူကိုလှုပ်ကျွေးဖို့
Mi ba lo chui na che si lo chi ba mo. Mi ba lo chui na che si. Mi sa lo ni na kong de mi lai de no. Chi lu yo de a te si lo chi ba mo. สกาลิกุติจังปัตตะมาเนาะอกุเตรีตะกานันตะเยวุฑุมาပြောတယ်ဝရဒသလိဏဇာစကာလိဏဇာစကာလိကတော့မိဘမလို့ကြွေတတ်ချစ်စီပြောကြည့်ပါဦးမိဘမလို့ကြွေတတ်ချစ်စီသူတို့ဘုန်းတော်တွေဒီလိုမြောက်ဒါကြောင့်မိဘကိုလူကြီးကျင်းစားတဲ့အဲ့ဒီလိုကောင်းမြတ်တဲ့ကုသိုလ်တရားတွေရှိနေပြီပဲဒါကြောင့်ဟောရီသူတော်ကောင်းအတ္တပိယအန္တရကလူမြောက်နိုင်ဖို့ရတဲ့ငါကမပြုတ်နေလာပြီးတော့ပြောရတာ ဒီတော့အားလုံးကတော့ဟောရီသူတော်ကအရေးကိုခုပြီးတော့အသက်ချမ်းသာရရာရာတော့ကြတာပါ။ဒါကြောင့်ကြားချက်ပြီးသူတို့စင်ပေါင်းတို့ညီမျိုးရဲ့ဘဝခေတ္တထောက်မြောက်တန်းတန်းတဲ့အသက်ဘေးရန်အန္တရာယ်တွေချော်လွှမ်းပြီးသက္ကလာမိမိတို့လူနာတမန်းနဲ့စီပွားဥစ္စာတွေဖြစ်ထွန်းဖို့အတွက်ဆိုလို့ရှိရင်ဘုမတို့အားလုံးဒကုတရာကုသိုလ်ရည်ချင်းနေတဲ့ပြည့်စုံဖို့လို့တို့လို့ ပဲမိဘတွေကိုလုံကျွေးကျင်းစားတဲ့အဲ့ဒီကုသိုလ်တရားတွေရှိဖို့လိုလားမလိုဘူးလားဘုမတို့ဘဝတကူရက်တွေကိုလည်းစီဝါရေးတွေတော့လားမလိုပါဘူးလားတချို့လုံနေအောင်မြင်ဘူးနော်ပါပါဘီရီနဲ့ကျောင်းလာရှိလားမရှိလားဘီကိရံကအန္တရာယ်ကင်းတယ်လို့သမျှအစဉ်ပြေဖို့ဆိုလို့ရှိရင်ဘုမတို့အားလုံးဘုန်းကြီးကိုဘုမတို့ကယေဖို့ခိုးဖို့မလိုဘူးလားမလိုပါဘူးအဲကြောင့်ဘုမကပြောတယ် ဘုံတောင်ကိုယူရတဲ့ဒီမှာအကြောင်းတစ်ကြောင်းရှိခိုးချောင်းကိုရောက်လာကြတဲ့အဲ့ဒီနေမှာရောက်နေကြတယ်အလုလာလုံးကြတဲ့ညီကိုတွေကိုအကြောင်းကိုရောက်လာပြီဆိုလို့ရှိရင်ဘုံမအမြင်နဲ့မှန်သိရှိတယ်ငါညီတို့ငါညီတို့လုံနေလာလုံးကြတယ်လက်ကုံလုံးလက်ကထုတ်တဲ့ရဲ့ကြရလာတဲ့လက်ကရက်ကညီတို့မိဘတွေကိုတတ်နေတယ်ဆော့ရှော့ပါဘွာဘုံဘဝဒီအကြောင်းပြေးပြီလား အဲ့လိုမိဘတွေကိုဆုံးရှုံးထောက်ခံတဲ့ကုသိုလ်ကံတရားတွေရှိတာပဲဆိုလို့ရှိရင်အလုရှင်တဲ့အလုရှင်ကောင်းကောင်းသဘောပေါက်တဲ့အလုရှင်တဲ့တွေ့ရတယ်အလုပဲမှလည်းအစင်းပြေးတယ်အခက်အခဲရှိရင်တောင်မှပဲဒီလိုမျိုးပရိသတ်ရည်ဒီမိမာနာဝုဒ္ဓပါဠိတော်မှာလာတဲ့မှတ်တမ်းရကုတင်ရှင်းပြပြီးတော့အကူကြီးပေးနိုင်တာတွေမပေးနိုင်တာတွေအတွက်မပေးနိုင်တာတွေထက်မိဘကိုလုံကျွေးခြင်းစားတဲ့အဲ့ဒီကောင်းမ
เออตรุอกุญญีไหนเนี่ยซ้อมๆไหนเนี่ยควรนั้นนี่ใช่เลยเนี่ยเพราะฉะนั้นนี่รู้เมนูละกะทุ่ดาโหลละกะนี่ยะละไปซะรู้ชิงกูเนี่ยอิเยกิสะมีตาซุอิเยกิสะบะลောက်ไปใช่นี่ไปสิอมีเนี่ยไปแล้วไม่ได้กว่าอ่าตะบี้ยะละเนี่ยบะลောက်กว่าโหรู้ไปหมดอ๋อไม่เปล่าหรอกนี่ว่ารู้ชื่อเนี่ยกุตุกันนี่เนี่ยอีกันนี้เนี่ยมีรู้อลุเนี่ยลงจักไปซะรู้ใช่เองเมนูแก่ๆนี่จวนละเนี่ย บิยะนิกิเสณะเนี่ยอลุกันเนี่ยอศีเจเนี่ยปุงดาริยัวสุบิวะนัปปะบิยะนัปปะมิตตาจาบิยะนัปปะจีวะโตตะติจีวะโตตะติบิวะนัปปะบิยะนัปปะมิตตาจาบิยะนัปปะจีวะโตตะติจีวะโตตะติบิวะก็ปิสุเนี่ยสายอดะลงชื่อเนี่ยสรุปชื่อบิวะนี่ก็ตั้งขึ้นเนี่ย เมตตาฤเนี่ยเอดันสร้างชอบล่ะไม่สร้างชอบล่ะอีโลเวเมยติยะตังกายระณาญะทุ่งมาอัตถะเนกะกงวาจีมาเนี่ยปกโกฤตรุกองนี่ก็อยู่ติลิสาไปส่วนแล้วไปไอ้ปกโกฤก็เมตตาทาละมะทาหูล่ะสุญญะสวะเมยเมตตาเมยติปวาโตตะมี เตยารมยะมิตรธรรมจีบวันโตตะมีจีบวันโตตะมีกังการมยะกังการมยะมิตรธรรมจีบวันโตตะมีเสยานมะมิตรธรรมจีบวันโตตะมีดุรโกมยะมิตรธรรม ดีกว่าโลดะนี้ดีกว่าโลดะนี้ทีนี้ผู้ยามนี้เป็นเจตสุจะธรรมะตรงนี้สิยิ่งเจ็บป่ะที่เราเจตธรรมะดูได้สรเอาพระอาจารย์ก็อุทิศกับ
ဒါကြတဲ့ပရိသတ်ရေအိုးရေပြေလာငိုကြည့်ပြီးတော့နေတဲ့အဲ့ဒီအသင်မှာကြောက်ပြီးတော့ငိုကြည့်နေရတဲ့ဥပါဒကကြီးရဲ့ဂျားထဲမှာအဲ့ဒီဒကကြီးကလည်းတရားမှားပြီးတော့ညင်းပြီးတော့ယောဂီဝိရပန်နေကအဘိုးစီတွေကတိတိကျကျတမလီထမ်းပြီးတော့ညင်းအဲ့လိုတမလီတို့ဓာတ်ပြီးတော့ညင်းပြီးတော့နေတဲ့ဥပါဒကကြီးကိုဂျန်တဲ့ပုဂ္ဂိုလ်တွေကတတိပြုမိသွားတယ်ဟောငါတို့မှာတော့ဗျံတိယမှာကြောက်တော့ငို
wala gaya nya tu mati ma ma jau dia asam kong ba mia ji mene lu tu biro ma biro wai bi cha ne de ri ga ma re mu ba ta ga ga ba jo ta le su ro a mo wa na wa bi wa na di wa ti bi ku ta ga ta dan na ta da wa tarana ni si wa ti la ni sa ne ke de te na me bi ya na di ma ng do de te nu lu ba ga le ti ya ma ba be dai me ngan ti ya ma ma jau ဘာဝိရောတိယမှာမကြောက်တာလဲဆိုတော့အမောမတော်ဟန်သာတိနာဝံပြီးတော့နာတိဝရိဟောရိအင်းမောတွင်မနေတော့မှာဘိဟုသံဃတာဒါနန္တတဝယဟန်သံဃတော်တွေကိုနိမိပြေသံဃလာဆွမ်းနေတူခဲ့တဲ့သင်္ကန်းနေတူခဲ့ငါမအဲ့ဒီဒါနာကုသိုလ်ရှိတယ်ယဟန်သံဃတော်တွေရဲ့မေတ္တာရင်းအောင်မှာငါကိုယ်လုံးခဲ့တယ်တရဏနိဇေဝတိလာနေဇာတကယ်တွေတို့ယဟန်သံဃတော်များချိန်တော်မူတဲ့ ရဏဂုံဒီလာဒီကိုလည်းပဲငါခိုင်းစောကြည့်တဲ့စောက်တည်ပြီးသက္ကလာဖျားမြေတာတရားမြေတာတန်ခမေတ္တာအေးအောက်မှာငါကိုယ်လုံးခဲ့ပါတယ်ဒိဏဒုကြောင့်ပြီးငါဘယံတရားမှာကိုကြောက်တယ်ဆိုတာနတ်ဒီမရှိပါဘူးရေလို့ဂတိတိကောင်းစားမသိပြေကြခဲ့ပါမင်းသတိပရိဒါယေဟုမတကကြီးပြေပြေကိုမကြောက်တာဟာ ဘုန်းကြီးကံကြီးကိုခိုးလို့မကြောက်တာ။ဟောရင်လားပရိသတ်ကြီး။ဘေးဘုန်းကြီးကံကြီးမကိုခဲ့တဲ့ဇန်နဲ့သူတွေကတော့တရားမှကြောက်လားမကြောက်ဘူးလား။အဲ့ဒါနဲ့ပဲဒီဥပဒကကြီးရဲ့တင့်မှရှိနေတဲ့အဲ့ဒီတရဏဂုံသီလတရားကြီးတင့်မင်းကိုရင်ဆိုင်ရတဲ့တတ်တိရှိတယ်။တရားမကိုမကြောက်တဲ့ခွန်အားတွေကိုပေးနေတဲ့ဆိုလို့ရင်ငါတို့ကိုတဲ့ပဲအဲ့ဒီသီလပေးလို့မရဘူးလား။လို့တောင်းပန်ကြတဲ့အခါမှာ
Ayeh napa,
Dan Buddha Jiwa Dodami Hidu Yote Adeshi Yogi Labadi Chanda Tuka Kohaya Bawa Jiwa Di Bawa Gana Wirande Dagana Didahi Tosari Karadi Wayambiyanda Kana Wabadi Badiyo Begawe Buru Varaduna Mago Junaya Nyonga Dikonja Di Hudura Gampongdo Wadumaka Kanga Utauma Dubo Wanai Dauna Vata Dana Jinga Gujumya Nanya Tindura Gampya Rodi Kaina Jonga Bido Yagulo Atelesi Bungane Chima Vita Gala Atelesi Yejenya Mama Chanya Dana Nebuma Gujya Dana Nene Bongi kai gupu nende kwenko kakoni gupma wira nida jule baka matuan zile jamba kone Ime jule yetaito mbite laba wii kana nida zanka mika byo shingane Luya mebi chini do kala gupu no nyako to duro di Tazeri to sali dumai no ma ajaya wunu na daba mbubanda ya lioi Dagama duyo dara diku wa nyusi wa kuwa lumya rugo Waimiya damiya lingamili dibesi seizwa binji kega adole jamba gulo Wa vidra gomanu wakano rabiya mwone loka ile mandiyara Adashi nani ya rebu wa soto nyamele miya rebiri yani Andre rejita doma mi adebiri yani Andre rebe shingire Chuti masa timi nene biri yani Andre rejita lube chuti masa patiti nene biri yani ระเรดิชิเรอริปิริยะเนอันเรดิกิมิโรอะเตชิเจจัญญะมัมมาจัญญะนันทานิเนปุญญะด้วยชีชิตตระกะนุเยตุณะโลปุญญะ มีบาลีโกปิสุสอชาลุจีโซเดกายโกเดโคจามีตะกาละอะยิเนปัตตะโพธะยะเดปะโกดิยะมายายะปิสุลุกิละโกตะระเนปะโนกองจูจันตะเนโกยะเนเดกุญโกอะกากองเยติปะริมารีโดติโดเมมะกังกองโดยิสะยองนิเลวิตะกาปะริมารีโด